မြန်မာနိုင်ငံကနေအမေရိကန်ပြည်အောင်စုမှာရွှေပြောင်းချီချနေထိုင်သူတွေထဲမှာချင်းတိုင်းသားတွေလည်းအများစုပါဝင်ပါတယ်။မေလန်းပြည်နယ်ဂျက်ဆက်မြို့မှာနေထိုင်သူမတ်ဂျီဂျင်းမိတ်ကဒီအမေရိကကိုရောက်လာစဉ်တုန်းကရရလောက်ကိုလုတ်ခဲ့ပေးမဲ့လေအခုချိန်မှာတော့ကုန်စော်ဆိုင်လေးဖြန့်ပြီးတော့သူ့ရဲ့အမေရိကန်အိမ်မက်တွေအကောင့်ထဲပေါ်လာဖို့ကြိုးစားနေသူတွေဖြစ်ပါတယ်။အခုလိုဈေးဆိုင်ဖြန့်နိုင်ဖို့အတွက်ဘလောက်ကြိုးစားရုံလံခဲ့ရတာလဲဒီကုန်စော်ဆိုင်လေးမှာကောဘာတွေရနိုင်လဲဆိုတာကိုကိုအောင်ကရိုက်ကူးတင်ဆက်ထားပါတယ်ရှင်။2009ခုနှစ်မှာမတ်ဂျီချင်းမိတ်ဟာချင်းပြည်နယ်ကနေအမေရိကန်ပြည်ထောင်စုကိုဒုက္ခသည်အဖြစ်နဲ့ရောက်ရှိခဲ့တာပါ။နယူးယောက်ပြည်နယ်ကမြို့လေးတစ်မြို့ကိုစတင်ရောက်ရှိခဲ့ပြီးတဲ့နောက်မြန်မာနိုင်ငံကရွှေပြောင်းချစ်ချသူဒုက္ခသည်တွေအတော်များများနေထိုင်တဲ့ဝါရှင်တန်ဒီစီအေရီးယားကို2014ခုနှစ်မှာပြောင်းရွှေ့လာပြီးဈေးဆိုင်ဖွင့်ခဲ့တာပါ။ဒီလိုဆိုင်ဖွင့်ပြီးတော့ကိုယ်ပိုင်လုပ်ငန်းထူထောင်တဲ့အခါမှာအတွေ့အကြုံလည်းမရှိတာကြောင့်အခက်အခဲတွေအများကြီးတွေ့ရပါတယ်။ကိုကဆိုင်စားဖို့ပတ်စံတလောက်တလောက်စုမယ်။ဥမာတသိန်းစုမယ်။အဲ့ဒီတသိန်းထဲမှာဘလောက်ကိုအိမ်အတွက်သုံးမယ်ဘလောက်ကိုဆိုင်ခန်းအတွက်သုံးမယ်ဘလောက်ကိုပစ္စည်းဝယ်ဖို့အတွက်အဲ့လိုမျိုးစီစဉ်ထားတဲ့အထဲမှာကျွန်မတို့စဉ်းစားထားတဲ့ထဲမှာစည်ရင်းထဲမှာမပါတဲ့နေရာတခုဒီဆိုင်ခန်းမှာ3000လောက်ကုန်သွားတယ်အဲ့ဒီမှာလည်းအခက်ကြုံတယ်ဒါပြင်ဈေးဆိုင်ဖွင့်ရမှာလိုင်စင်တွေယူရတာနဲ့ဆိုင်ခန်းဖွဲ့စည်းပုံကအစပုံဆွဲရမှာသက်ဆိုင်ရာကျွမ်းကျင်သူတွေကိုအလုပ်အပ်ရတာကြောင့်ဆိုင်ဖွင့်မှုအချိန်6လောက်ယူရတဲ့အကြောင်းသူကပြောပါတယ်မေရီလန်ဗာဂျီးနီးယားနဲ့ဝါရှင်တန်ဒီစီမှာမြန်မာပြည်ကနေရွှေ့ပြောင်းအခြေချနေထိုင်သူခန့်မှန်းကြီးတောင်ငနနီးပါအတွက်မြန်မာပစ္စည်းအစားအစာအလွယ်တကူဝယ်ယူခြင်းတွေအတွက်အဆင်ပြေစေဖို့အခုလိုဆိုင်ဖွင့်တာဖြစ်တယ်လို့ဆိုပါတယ်ကိုစားချင်တာလည်းအဆုံရတယ်ပြင်ဆိုင်လာရတာလည်းပျော်တယ် location လည်းကောင်းတယ်ပြင်ကျွန်တော်တို့ပမာပြည်သားအချင်းချင်းလည်းပေါ့နော်ကျွန်တော်တို့တယောက်နဲ့တယောက်ပတ်ပိုးတာလည်းဖြစ်တာပေါ့နော်ဒီဆိုင်မှာမြန်မာပြည်ကအစားအစာပြင်ရိုးရအဝတ်အထည်တွေလည်းရောင်းပါတယ်အဲကျွန်တော်ချင်းကြရရခွာတဲ့အဝတ်စားကြီးဟုတ်ပါမှာကျွန်တော်တို့ချင်းဝက်ဆိုက်เนาะရှိတယ်เนาะအဲ့ဒါဒီကိုဝေတယ်ပြီးမှဗာလဲအုတ်ထုတ်ရစချင်းဥစ္စာတွေကျွန်တော်ပူပစ်ဆိုင်တယ်အဲကျွန်တော်ချင်းဥစ္စာတွေပေါ့เนาะအဲဘောင်းဝေဒီမင်္ဂလီစင်တော့စကတ်တွေပေါ့เนาะအဲလိုမျိုးမြန်မာနိုင်ငံကနေလိုချင်တာတွေကိုတက်ရိုက်မှာယူရတာတဲ့အခုလိုဆိုင်မျိုးရှိနေတာကြောင့်အဆင်ပြေလာတယ်လို့ဈေးဝယ်သူတွေကပြောပါတယ်ဒီနေရာဟာဈေးဆိုင်ဆိုတာပြင်မြန်မာနိုင်ငံကနေရေမီကြားမှာရောက်နေတဲ့သူတွေစုစည်းနိုင်တဲ့နေရာတခုလည်းဖြစ်တာကြောင့်ဆိုင်ဖွဲ့ရတာအတိတ်ပဲရှိလာကြောင်းမတ်ကြည်ချင်းမိတ်ကပြောပါရခင်ဗျာ